ကျွန်တော်တို့စိုးစိုးလုံးကပြောခဲ့တဲ့အတိုင်းဖြစ်ပါတယ်အဓိကကမစိုးရင်ရစီချင်ပါဘူးအမျိုးသမီးယောဂီများကလည်းပဲအမျိုးသမီးတရားထိုင်များကနေပြီးစောက်ရှောက်ပါလိမ့်မယ်တကယ်လို့များမိမိခန္ဓာကိုယ်မှာဖောက်ပြန်တာတွေရှိလို့ရှိရင်လုံးဝမစိုးရင်ပါနဲ့ကျွန်တော်တို့မှာအမျိုးသမီးတရားထိုင်တွေအများကြီးပါပါတယ်အမျိုးသားယောဂီများကလည်းအဲ့ဒီအတိုင်းပါပဲကဲယောဂီပေါင်းတို့တရားအားထုတ်ရအောင်စတင်အားထုတ်တဲ့နေရာမှာယနေ့အခုပထမဆုံးပြမယ်ရှုခွက်တည်ဝေဒနာရှုခွက်ကိုအရင်ကျွန်တော်ဇောင်းပေးပါမယ်အဲ့ဒီဝေဒနာရှုခက်ကစောစောပိုင်းတုန်းကပြောခဲ့တဲ့အတိုင်းတရားအထုတ်ပုံထုတ်နည်းကိုပထမအနေနဲ့နံပါတ်1အနေနဲ့ကခန္ဓာကိုယ်ရဲ့အနေထားကိုမှန်ကန်အောင်လုပ်လိုက်ကြရအောင်အဲ့ဒီပထမအုပ်စုဖြစ်တဲ့ခန္ဓာကိုယ်အနေထားမှန်ဖို့အတွက်အချက်၅ချက်ပါပါတယ်ခြေထောက်နှချောင်းတို့သည်အရှိနောက်ချဲပြီးတစ်ချောင်းနဲ့တစ်ချောင်းနဲ့ထပ်ပြီးမထိုင်ပါနဲ့နံပါတ်2သည်ခါသည်အရန်မတောက်လို့ဘူးအရှိကိုလည်းအရန်မငုတ်လို့ဘူးနံပါတ်3သည်ဥကောင်းသည်အရှိကိုလည်းအယံမငုံနဲ့အရောက်နောက်ကိုလည်းအယံကြီးမတောက်ထားနဲ့နံပါတ်၄သည်မျက်လုံးသည်အဝေးကိုလည်းမကြည့်နဲ့မိမိခန္ဓာကိုလည်းငုံမကြည့်နဲ့မိမိခန္ဓာကိုခြေထောက်ရဲ့အရှိတံတောင်ခတ်กว่าကြမ်းခင်းပေါ်ကိုကြည့်ပြီးမျက်လွာကိုအပါရာချကြပါနံပါတ်၅သည်ခြေထောက်ခါလက်ဘင်းခေါင်းမျက်လုံးပြီးရင်နံပါတ်၅ကလက်လက်ဒီဘဲဖက်လက်ပေါ်တွင်ညာဖက်လက်ကိုတင်းပြီးလက်မထိတ်တင်းတစ်ခုကိုထိပ်ပြီးပေါင်နှစ်ဖက်ပေါ်တွင်အပာယာတင်လိုက်ပါနေရငါးနေရတို့ကိုအကျုံးတည်အလုံးလျှော့လိုက်တကူလုံးမှာရှိတဲ့အကျုံးတည်အလုံးလည်းလျှော့ပြီးတော့အနာယူတဲ့သဘောမျိုးတကူလုံးမှာရှိတဲ့အကျုံးတည်လျှော့လိုက်ရအောင်ပြီးတော့မိမိရဲ့စိတ်ကိုလည်းဘာမှမတွေးတော့ဘူးအိမ်ကိုလည်းမစင်စားဘူးအလုပ်ကိုလည်းမစင်စားဘူးပတ်ဝန်းကျင်လည်းမစင်စားဘူးမိမိခန္ဓာရဲ့ဖြစ်စဉ်ကိုသာမိမိရှုမှတ်တော့မယ်လို့စိတ်ကိုအဲ့လိုဒုံဒုံချလိုက်ပါဒါသည်နံပါတ်1ခန္ဓာကိုယ်ရဲ့အနေထားဖြစ်ပါတယ်ဒီချိန်ခါမှာခန္ဓာကိုယ်အနေထားအမျိုးမျိုးပြင်လို့ရတယ်မိမိမကြိုက်သေးဘူးဆိုရင်ခြေထောက်လေးရွှေ့လက်တွေရွှေ့ကြိုက်တယ်လို့ရွှေ့ကြိုက်တယ်လို့ပြင်အခုချိန်ခါမှာပြင်လို့ရပြင်ပြီးလို့စနစ်ချပြီးစိတ်ချပြီးဆိုတဲ့အချိန်မှာတော့စိတ်ကိုဒုံဒုံချပြီးဤတထိုင်တွင်းတော့မထတော့ဘူးမပြင်းတော့ဘူးလို့အဲ့လိုဆုံးဖြတ်ရမှာဖြစ်တယ်။ဒါကြောင့်မလို့ပထမအချက်နေနဲ့မိမိရဲ့ခန္ဓာကိုယ်ကိုအမျိုးမျိုးချိန်လိုက်ပါ။ချိန်ပြီးတော့နေသားကျသွားပြီလို့ယူဆပြီးပြီဆိုရင်တော့လုံးဝမပြင်းတော့ဘူးလို့ဆုံးဖြတ်ရမှာဖြစ်တယ်။ယောဂီတို့ရေနံပါတ်1ဖြစ်တဲ့ခန္ဓာကိုယ်ရဲ့အနေထားဖြစ်ပါတယ်။နံပါတ်2တီရှူသွင်းရှူထုတ်နေတဲ့ထွက်လေဝင်လေတို့ဤစိုက်ထုတ်အားဖြစ်ပါတယ်ထွက်လေဝင်လေတို့ရဲ့စိုက်ထုတ်အားသည်လည်းအဝင်နှင့်အထွက်တို့သည်တူညီရမည်ဝင်တာတပေါင်းဆိုရင်ထွက်တာလည်းတပေါင်းထွက်ရမည်ဝင်တာနဲ့ထွက်တာနဲ့ကိုတူအောင်ရှူရအောင်တချို့ခန္ဓာကိုယ်ရဲ့အနေထားမှာအနည်းငယ်မားနေတာတွေရှိတယ်ပြန်ပြင်ကြတော့အချို့အရန်ကြီးတောက်ထားတာတွေရှိနေရင်မတောက်ကြပါနဲ့အကျုံးတွေကိုလျှော့ကြပါလက်တွေခြေတွေလည်းအကုန်လုံးကြိုးတွေလျှော့မျက်လုံးတွေလည်းပဲမိမိခြေထောက်ကနေပြီးတံတောင်ခပါကူတာကြည့်အဝေးကိုမကြည့်နဲ့အဝေးကလာတဲ့အလင်းတန်းတွေကနေပြီးနောက်ရှက်တတ်တယ်အနီးကိုငုတ်ကြည့်လုံးရင်လည်းမျက်စိကအကျော်တွေညောင်းတတ်တယ်အချို့လူတွေကစိုးရိမ်နေတာတွေတွေ့တယ်ငါမိနေဆိုင်မိနေလောက်ပဲငါထိုင်နိုင်မလားမသိဘူးလို့အဲ့လိုမထင်ကြပါနဲ့ငါမိနေဆိုင်မိနေပဲဖြစ်ဖြစ်ဘလောက်ပဲဖြစ်ဖြစ်ငါရတဲ့လောက်အထုတ်မယ်လို့အဲ့လိုစိတ်ကိုဒုံဒုံချထားလိုက်ပါကဲယောဂီတို့နံပါတ်1အနေထားပြီးရင်နံပါတ်2ရှူတဲ့လေရဲ့စိုက်ထုတ်အားဝင်တာတစ်ပေါင်းထွက်တာတစ်ပေါင်းဝင်တာနှစ်ပေါင်းထွက်တာနှစ်ပေါင်း force balance ညီအောင်လုပ်ကြပါစိုက်သောအားတယောက်နဲ့တယောက်နဲ့မတူပါဘူးမတူတည်နဲ့အများဝင်တာတစ်ပေါင်းဆိုရင်ထွက်တာတစ်ပေါင်းဝင်တာနှစ်ပေါင်းဆိုရင်ထွက်တာနှစ်ပေါင်းတူညီအောင်ပေါင်းချိန်ပေးကြပါနံပါတ်3ကြတော့ရှူသွင်းရှူထုတ်နေတဲ့လေရဲ့အရှူနှုံးဖြစ်ပါတယ် breathing rate ဖြစ်ပါတယ်မိမိရဲ့ရှူတဲ့အရှူနှုံးသည်တယောက်နဲ့တယောက်နဲ့မတူပါဘူးတချို့လူသည်အချိန်40လောက်ရှူလိုက်မယ်အချို့သည်အချိန်60အဲမိမိဘက်သားမိမိဘောင်းချိန်မှာပုံမှန်ရှူတဲ့အရှူနှုံးထက်ကိုတော့2ဆ3ဆဝန်းကျင်များပိုရှူပေးဖို့လိုအပ်ပါတယ်အဲ့ဒီလိုရှူမှသာလျှင်သတိအားကောင်းလာလိမ့်မယ်ပဋိကနိုင်သောအရှူဖြစ်ဖို့အရေးကြီးဆုံးဖြစ်ပါတယ်ကဲယောဂီတို့ရေပဋိကနိုင်သောအရှူဖြစ်ဖို့လိုအပ်ပါတယ်နံပါတ်3ဖြစ်တဲ့ breathing rate
တတိကနိုင်သောအရှုဖြစ်အောင်ကြိုးစားကြပါတတိမကသေးဘူးဆိုရင်အရှုကိုဘောင်ချိန်ပေးပါမိမိရှုတဲ့အလေးရှုတဲ့လေသည်နေလုံးနေလုံးလို့ရှိရင်ငိုက်မြည်လာတတ်တယ်ကဲနေလုံးနဲ့နေလုံးတဲ့ဆိုရင်ငိုက်မြည်တယ်တချို့ကြတော့လည်းပဲမြန်လုံးတယ်ဆိုရင်ဒုက္ခဖြစ်ပြီးဒေါသဖြစ်တတ်တယ်ညံမပွက်ပါဘူးတဲ့ဒါကြောင့်မလို့ညံပွက်ဖို့ဆိုတာဟာမနေလုံးမမြန်လုံးသောအရှုဖြစ်ရအရင်လည်းမနေစေနဲ့နေလုံးရင်အငိုက်တတ်တယ်မြန်လုံးလို့ရှိရင်ပင်ပန်းတတ်ပါတယ်ဒါကြောင့်မလို့မိမိနဲ့တတ်တော်သောအမြန်လုံးကိုရှုပါတတိကနိုင်သောအရှုဖြစ်ဖို့အရေးကြီးဆုံးဖြစ်ပါတယ် breathing rate ဒီအကောင်းဆုံးကကြတော့ moderate speed ဒါအကောင်းဆုံးပဲအလယ်အလတ်အနေထားလေးရှုပေးပါတတိကပြီဆိုရင်အဲ့ဒီတတိကတဲ့အရှုကလေးကိုပဲရှုရင်ရှုရင်နောက်ပိုင်းကြတော့မှဝေဒနာပြင်းထန်လာမှသာလေတိုးရှူပေးရခြင်းဖြစ်ပါတယ်မူလမှာတော့အများကြီးမရှူရဘူးပုံမှန်ထက်ကို2ဆ3ဆဝန်းကျင်ရှူရင်ရပါပြီနံပါတ်3အုပ်စုဖြစ်တဲ့ breathing rate ဖြစ်ပါတယ်နံပါတ်4ကြတော့ right concentration မှန်ကန်သောသမာဓိထူထောင်ခြင်းဖြစ်ပါတယ်သမာဓိထူထောင်ဖို့အတွက်မိမိရဲ့နာတိဝမှာဝင်လေကိုဝင်မှန်းသိထွက်လေကိုထွက်မှန်းသိအောင်နာသီးထိတ်လေးမှာတတိလေးကကြပါကဲမတိပဲနဲ့ဝင်စေနဲ့မတိပဲနဲ့မထွက်စေနဲ့အဲဒီလိုရှူရင်ရှူရင်နဲ့မိမိစိတ်ကိုနာသီးထိတ်မှာတီးနေအောင်ကြိုးစားကြရအောင်ကဲတီးပြီဝင်သွားပြီဝင်လေလေးဝင်သွားပြီတီးလိုက်ပြီထွက်လေလေးထွက်သွားတာကိုတီးလိုက်ပြီဝင်တတိထွက်တတိဝင်တတိ